အနည်းဆုံးတော့6လ6လမှာလူစသိအောင်လုပ်တစ်နှစ်မှာလူစသိမယ်နှစ်နှစ်မှာစရောင်းရမယ်3နှစ်မှာအောင်မြင်မယ်စအောင်မြင်မယ်4နှစ်မှာစုဆောင်းရမယ်5နှစ်မှာခိုင်မာမယ်6နှစ်မှာဘဒူးတိုက်တိုက်မလဲတော့ဘူး6နှစ်မှာ6နှစ်8နှစ်အထက်ရှိတဲ့လုပ်ငန်းတွေရတာပြုတ်မပြုတ်လဲတာတောင်တယုံနှစ်ပတိတရေသေးတဲ့လုပ်ငန်းတွေဆိုအကုန်ပြုတ်လဲတယ်ဒါကြောင့်ဆရာဆိုင်ဝမ်းကဒီပန်းဝါနွားတို့ငကားတိတ်တာဆိုလို့ရှိရင်ဆရာဆိုင်ဝမ်းအင်းနဲ့အားနဲ့ကိုစွဲတဲ့ကိုစပယ်ရှယ်ကိုအားရပါအောင်နေ့စဉ်ကိုဆရာဆိုင်ဝမ်းတိုက်တွန်းနေတာပေါ့နော်အခုတဖြည်းဖြည်းတည်လာရပြီတဖြည်းဖြည်းလက်ခံလာကြပြီပေါ့တို့ရဲ့နိုင်ငံမှာကအစ်စ်လမ်းတက်ဖောက်တဲ့လူတိုင်းတိုက်ခိုက်ခံရတာပဲเนาะပြီးတော့ချက်ချင်းလဲလက်မခံဘူးเนาะအထူးသဖြင့်ပြောမယ်ဆိုလို့ရှိရင်ဆရာဆိုင်ဝမ်းရဲ့ငကားအဋ္ဌထံပန်းဝါနွားတို့ငကားအဋ္ဌထံဆိုလို့ရှိရင်စထွက်တဲ့အချိန်မှာတနိုင်ငံလုံးဝိုင်းဆဲတာလीရဆရာမရှိဘူးစုပ်ပြတ်တက်နေဝိုင်းဆဲတာပြီးတော့ယူသွားပြီတဲ့ယူသွားပြီပေါ့เนาะဆရာဆိုင်ဝမ်းယူသွားပြီဆိုတတ်မှတ်ကြတာလीဒါပေမဲ့အဲ့ဒီယူတဲ့သူကဂျန်နီထူးနေတာလीတနစ်ကြာဆဲခံပြီးတော့တနစ်ကြာတဲ့အချိန်မှာဆဲပြီးလို့တနည်းကြာသွားတဲ့အချိန်မှာဆရာဆိုင်ဝမ်း level တစ်ခုအဆင့်တစ်ခုအတန်းတစ်ခုအောင်မြင်နေတယ်လေ။ယနေ့ဟောကန်းမှာလူမပြတ်ဘူးလေ။သူများလို့ marketing တောင်စဉ်းစရာမလိုဘူး။သူများလို့လာပါလို့တောင်ကြော်ညာစရာမလိုဘူး။ဟာလား။ယနေ့အောင်မြင်နေတယ်လေ။ဟောကန်းလူမပြတ်ဘူးလေ။ဆိုတော့တိုက်ခိုက်ခံရပါတယ်။လမ်းတစ်ဖောက်တဲ့လူတိုင်းမှာဝေဖန်မှုရှိပါတယ်။တိုက်ခိုက်မှုရှိပါတယ်။ဒီလိုမျိုး modernized astrology เนาะခေတ်စ်ဘေဒင်ဆရာအနေနဲ့ရှောက်တဲ့အချိန်မှာဒါကဲ့ရဲ့ကြတယ်ပေါ့နော်။ဘာလဲဘာကောင်းကြီးလဲပေါ့နော်။ကဲ့ရဲ့ကြတယ်ပေါ့နော်။ဒါပေမဲ့ကိုယုံကြည်ရာတမအာဇီဝကြတဲ့အလုပ်ကိုကိုယုံကြည်ရာတတ္တိရှိရှိအဓိကတတ္တိပေါ့နော်။မှန်မှန်ကန်ကန်တတ္တိရှိရှိနဲ့ပုံမှန်လေးဘုသူ့ဟိုမှာကယူမဆိုင်ပဲနဲ့ပုံမှန်လေးရှောက်လာတဲ့အချိန်မှာအခုတော်တော်များများတရားမှာ60ကလက်ခံလာကြပြီ။10ယောက်ကတော့ hate speech တွေပေါ့။ကိုယ့်ကိုမနာလိုသောကိုယ့်ကိုကြည်လို့မရသောကိုယ့်အောင်မြင်တာကိုစောင့်မြင်ကတ်သော hate speech တွေပေါ့။10ယောက်ကတော့ဒါအော်ဆယ်ဦးကတော့60ကတော့ကိုယ့်ချစ်တော်သူတွေကများလာပါပြီခုကတော့ပေါ့နော်အဲ့တော့လမ်းသစ်တီထွင်စူဦးတီထွင်လောက်တဲ့သူတိုင်းလမ်းသွဲ့ဖောက်တဲ့သူတိုင်းအလုတ်ကိုအလုတ်နဲ့တူအောင်လောက်တဲ့သူတိုင်းအချိန်ကိုအချိန်လိုလေးစားတဲ့သူတိုင်းမှာအတိုက်ခိုက်ဆိုတာရှိတယ်ဘာမှမတိုက်ခိုက်ခံရလို့ထင်ယူတို့ဘာမှမဟုတ်သေးလို့ပဲအတိုက်ခိုက်ခံရပြီနေရာတနေရာကိုရောက်နေပြီအတိုက်ခိုက်ခံရပြီပဲပဲနေနေကိုစော်နေပြီဆိုရင်တေးချတယ်အကိုတနေနေရာမှာအောင်မြင်နေပြီမဲတာမှတ်လိုက်တော့ဒါမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ကဒါစုပ်ဦးတီထွေတဲ့ဒီ industry မှမဟုတ်ဘူးဒီဘေးနေလောကမှမဟုတ်ဘူးဘဲ industry ဘဲလောကဘဲအလုပ်ဌာနမှာပဲဖြစ်ဖြစ်သူများနဲ့မတူတဲ့တမို့ထိုးလိုက်ပြီဆိုလို့ရှိရင်တော့ချက်ချင်းလက်ခံနိုင်မှုခဲရင်နဲ့เนาะဒါ marketing သဘောတရားတွေလည်းပါတာပေါ့ချက်ချင်းလက်ခံနိုင်မှုခဲရင်နဲ့ချက်ချင်းယုံကြည်မှုခဲရင်နဲ့အချိန်တစ်ခုတော့စောင့်ရတယ်ငကားဒိတ်ထန်ဆိုကြည့်လေအဲ့ဒီမောင်နှမတွေကျွန်တော်တနစ်တီတီကျွန်တော်ဖြန့်ဝေခဲ့တာလीမနေ့တနေ့ရမှာဒီငကားဒိတ်ထန်ကြီးကပန်းဝါနွားတို့ကြီးကဝုန်းဆိုပြီးအောင်မြင်လာတာမှမဟုတ်တာတရက်တလ2023ကနေပြီယနေ့အချိန်တရက်12လအခုရောက်လာပြီလေကျွန်တော်ပန်းဝါနွားတို့ကိုပဲ support လုပ်ခဲ့တာပဲနှစ်နဲ့ချီနေပြီလေကြည်ပါလားလူတွေကခုမှလက်ခံလာတာလေဆိုတော့ဒါ marketing သဘောတရားပေါ့နော်အဲ့တော့ဒီအဒိတ်ထန်မှမဟုတ်ဘူးကျွန်တော်တို့ကကုန်ပစ္စည်းမှာကုန်ပစ္စည်းဖောက်လို့ရှိရင်လေကုန်ပစ္စည်းတစ်ခုဥပမာနော်ကုန်ပစ္စည်းတစ်ခုကြော်ကြာတော့မယ်ဆိုလို့ရှိရင်လေထုံနီး၎င်းပဲအနည်းဆုံးတော့ကျွန်တော်တို့အ ਨੇ ဆုံးအောက်ထစ်ကော်ပီစစ်တစ်ခုကိုပတ်ဖို့အတွက်က6လောက်တော့သွားရတယ်။6လောက်လောက်မှမကြော်ညာလို့ရှိရင်မရအောင်လူမသိဘူး။အ ਨੇ ဆုံးတစ်နှစ်ဆိုရင်တော့လူသိပြီ။2နှစ်ဆိုရင်တော့စရောင်းရပြီ။3နှစ်ဆိုရင်အောင်မြင်ပြီ။4နှစ်ဆိုခိုင်ပါပြီ။6နှစ်ဆိုဘယ်သူမှတိုက်တိုက်ပြိုမလဲတော့တဲ့လုပ်ငန်း။ဒါ marketing ရဲ့ပညာပေါ့နော်။ဆရာဆိုင်ဝမ်းစီကိုလာဟောကြတဲ့ဒါဘေးရင်ကြည့်ရှုသူပရိသတ်တွေဆိုလို့ရှိရင်တချို့ဆိုတတ်သေးဖို့တော့လုပ်နေတဲ့သူတွေပါတယ်ပေါ့နော်။ဒုက္ခရောက်နေတဲ့သူတွေစိတ်သက်ကြနေတဲ့သူတွေပို့ဆိုးပါတယ်ခုကာလမှာပို့ဆိုးပါတယ်အကုန်လုံးကတော်တော်ကိုစိတ်သက်တည်ကြပြီးတော့မှစိတ်သက်တည်စုပ်ပြတ်သက်ကိုတတ်သွားတာပေါ့နော်အဲ့လိုမျိုးဖြစ်နေတော့အဲ့တော့ဘယ်လိုကုစားပေးရလဲဆိုတော့ကို့မှာလည်းဒါဟိုလူမှုရေးစီးပွားရေးကျမ်းမာရေးရှိတယ်လေကိုကိုတိုင်းလည်းရှိတာပေါ့အပူဒုက္ခတွေရှိတာပေါ့ဘယ်လိုဖြတ်တန်းလဲဆိုလို့ရှိရင်အချက်တစ်ချက်ပဲလိုတယ်ပေါ့နော်ဝေမျှပေးမယ်အရန်ကောင်းနေမိကုန်လေးပါနော်အချက်တစ်ချက်ပဲလိုတယ်မြတ်စွာဘုရားရဲ့မေတ္တာကိုခံယူပြီးတော့မှဖြတ်တန်းတာအဲ့ဒါအမှန်နော်အဲ့ဒါအမှန်ကိုအရန်ဒေါသထွက်နေတဲ့အချိန်မှာကိုတိုင်ပေါ့နော်ဆရာဆိုင်ဝမ်းအရန်ပူလောင်နေတဲ့အချိန်ဆရာဆိုင်ဝမ်းအရန်စိတ်တွေရှုပ်ထွေးနေတဲ့အချိန်ဆရာဆိုင်ဝမ်းအရန်ကိုစိတ်တွေရှုပ်ထွေးဒေါသတွေထွက်နေတဲ့အချိန်ကိုဘုရားကျောင်းတော်ရာအရှိကိုလာပြီးတော့မှဘုရားစင်လို့မခေါ်နဲ့နော်ဘုရားကျောင်းတော်ရာနော်ဘုရားကိုစင်နဲ့မနိုင်ရဘူးဖះเจ้าတော်ရာရှိလာပြီးတော့မှဖះရဲ့မျက်နှာတော်မျက်နှာတော်လေးကိုတေချာလေးကြည်ပြီးတော့မှမျက်ရည်တွေကြာပြီးတော့မှဖះရဲ့မေတ္တာတက်ကိုခံယူတာပေါ့เนาะဖះရဲ့မေတ္တာတက်ကိုတေးတေးချာချာခံယူတယ်ဆိုလို့ရှိရင်အဲ့မှာ
energy တခုစွမ်းအင်တခုကိုလူချင်းမင်းတို့ခံစားရလိမ့်မယ်တေချာတော့လုံเนาะတေချာအပေါ်ရန်လုံလို့တော့မရဘူးတေချာဖရားရဲ့ကျေးဇူးတော်အနန္တဂုံတော်အနန္တညံတော်အနန္တတွေကိုပွားများပြီးတော့မှမြတ်စွာဘုရားရဲ့မေတ္တာဓာတ်ကိုတကယ်ကိုမျက်လုံးမှိတ်ပြီးတော့မှတကယ်ကိုခံယူလိုက်တယ်ဆိုရင်အဲ့ဒီကြုံနေရတဲ့လောဘတွေဒေါသတွေမောဟတွေဖြာပါဒတွေကလေလုံးဝမိဟုံဟုံတောက်နေတဲ့မိကြီးခဲကိုရေခဲရင်နဲ့ရှဲဆိုပတ်ချလိုက်တယ်လို့ပဲငြင်းသွားတာအဲ့လိုပုံစံမျိုးနဲ့ကိုယ်တန်တန်းကိုလာနေတဲ့အပူတွေတွေကိုကိုကိုယ်တိုင်ငြင်းပေးတယ်ဒါကြောင့်ဆရာဆိုင်ဝမ်ကိုကြည့်လိုက်လေလိုက်တွေပဲကြည့်ကြည့်အိမ်မှာပဲလာလာမျက်နှာလေးကအမြင်နဲ့ပြုံးပြီးတော့မှကြက်တေငတ်တေမျက်နှာနဲ့ရှိမှမရှိတာဘယ်တော့မှဟုတ်လားလိုင်းပေါ်မှာတက်လာတဲ့သဘင်ဆုပ်ပွားအိမ်မေဆုပ်ပွားနဲ့ကြက်တေငတ်တေမျက်နှာနဲ့ဘယ်တော့မှမတက်ဘူး professional မဆန်ဘူးလို့လည်းခံစားရတယ်အဲ့ဒီအတွက်အဲ့ဆရာဆိုင်မှာစီကနဲ့အရန်ကြီးတယ်လေစီကအရန်ကြီးတယ်နော်အရန်တောင်းစီတယ်အရန်တိကြတယ်အရန်စီစားကြောင်းတယ်အရန်ကိုပတ်ပတ်ဆက်ဆက်ွယ်အရန်စီကကြီးရဲ့အချိန်လဲအရန်လေးစားတယ်ဆရာဆိုင်ကနော်အဲ့တော့တန်တန်းကိုဘိုကင်တင်ပြီးလို့ရှိလို့ရှင်လေလာကြတေချာနော်မလာလာကြနော်မလာနိုင်ဘူးဆိုရင်ဖုန်းဆက်ကြနော်အဲ့ဒါပြောအမမအောင်မမီဒီယာနေမအောင်မအဲ့ဒါတန်တန်းကိုဘိုကင်တင်ပြီးလို့ရှင်အာပြက်ပြက်ကုန်တာအကုန်လုံးပြီးလို့ရှိရင်မလာကြတော့ဘူးဆိုတော့ကို့နေရာမှာသူများလာဖို့ရှိတယ်လေကို့တယောက်တည်းအပူတယ်မဟုတ်ဘူးသူများလည်းအပူတယ်ဆိုတော့ကို့မလာနိုင်လို့ရှိရင်သူများလာမှာပေါ့အဲ့လိုမလုပ်ကြနဲ့နော်ဘုတ်ကင်တင်ပြီးတဲ့သူတွေဆိုအဲ့လိုမလုပ်ကြပါနဲ့မလာနိုင်ဘူးဆိုမလာနိုင်တဲ့အကြောင်းအာဖုန်းဆက်ပါအကြောင်းကြားပါလို့ဆရာဆိုင်ဝမ်ကနော်အဲ့တော့အဲ့လိုမျိုးကုသပါတယ်ကို့ကဲကို့ဒီအပူတယ်တွေကိုအာလမ်းပြပေးနေတဲ့ဆရာတယောက်နေနဲ့ကို့ရဲ့အပူကိုမြတ်စွာဘုရားရဲ့မေတ္တာနဲ့ပဲညှိတတ်ပါတယ်မြတ်စွာဘုရားရဲ့တရားတော်နေနဲ့ပဲညှိတတ်ပါတယ်မြတ်စွာဘုရားရဲ့တရားတော်တရားတော်လမ်းပြမှုသာလျှင်အစ်မှန်အေးချမ်းမှုပါတစ္ဆာ၄ပါးမဂ္ဂင်၈ပါးတစ္ဆာ၄ပါးတည်တာအမှန်တရားရဲ့လွတ်မြောက်မှုပါလောကရန်ရဲ့တကယ့်အစ်မှန်လွတ်မြောက်မှုပါတကယ့်အစ်မှန်အေးချမ်းမှုပါဒုဗုဒ္ဓဘာသာတွေကအတိခောက်ခက်အဝင်တတ်တွေများတယ်တည်တော့တည်တယ်မလို့ပြောလိုက်လို့ရှင်ဆရာကြီးကြီးပဲအကုန်လုံးကတမဲတွေတယောက်မှမပါဘူးတမဲလှုပ်လာဆိုတယောက်မှမလှုပ်ဘူးလက်တွေ့မှာဘယ်သူမှမလှုပ်နိုင်ဘူးနော်ဆရာဆိုင်ဝမ်းတော်မအောင်တော်တော်ကြီးကိုဒါဟို training နေပေးခံရတယ် lesson နေပေးခံရပြီဒီနေ့ဒီချိန်ဒီနေရာကိုရောက်လာတာပေါ့နော်လွယ်လွယ်နဲ့ရောက်လာတာမဟုတ်ဘူးဒီနေရာကိုရောက်လာတာဆိုတော့ဆရာဆိုင်ဝမ်းဒီနော်အာဒီဘေးရင်ဘဝကနေပြီးတော့မှနော်ဒါ900သာသမီဒုက္ခရောက်နေတဲ့900သာသမီတွေကိုဟောပေးပြောပေးနေတယ်ညံပူဇော်ကသရာကြီးနဲ့ဟောပေးပြောပေးနေတယ်နော်အာ Ocean Center အနီး165လမ်းတာဝန်မြို့နယ်ရန်ကုန်မြို့နော်ဆက်တွေ့လို့ရတယ်ဖုန်း44444ဖုန်း4ကြီးပဲ5လုံး989ကိုဆက်တွေ့ပြီးတော့ booking တင်လို့ရတယ် booking တင်ပြီးလို့ရှိလို့ရှိရင်တော့မလာဖြစ်လို့ရှိရင်တော့ဖုန်းလေးတော့ဆက်ပေးပါမလာဖြစ်ဘူးဆိုတဲ့အကြောင်းညံပူဇော်ကတော့သရာကြီးပါလူမှုရေးစီးပွားရေးကျန်းမာရေးနော်၃ချက်ကိုစောင်ရံရှောင်ရံတွေကိုဟောကြားပေးတယ်ဆရာဆိုင်ဝမ်းရဲ့ဟောကြားချက်ကတသက်စာ frame အတွက်ဒါလက်ကင်ထားပြီးတော့သွားလို့ရတယ်ပြီးတော့ဆရာဆိုင်ဝမ်း license တွေလည်းလက်ခံတယ်တမအာစီဝကြတဲ့လုပ်ငန်းတွေဆရာဆိုင်ဝမ်းအကုန်လုပ်တယ်အကုန်သွားတယ်ပေါ့နော်ဒါကြောင့်ဖိတ်ခေါ်ပါတယ်ဘေးရင်ဟောကျင်တဲ့ချစ်ရသောဓမ္မမိတ်ဆွေများပရိသတ်များကိုလည်းဒါဖိတ်ခေါ်ပါတယ် line ပေါ်ကနေလည်းဟောပေးတယ်နော် line ပေါ်ကဟောကျင်တယ်ဆိုလို့ရှိရင်တော့ line ပေါ်ကနေအတန်ဖိုင်လေးပို့ပေးတယ်ဒါမွေးနေ့အပြည့်အစုံပေးရတယ် line ပေါ်ကဟောကျင်တဲ့သူတွေကတော့မွေးနေ့အပြည့်အစုံပေးရတယ်ဓာတ်ပုံပေးရတယ်ဆရာဆိုင်ကဟိုကြည့်ပြီးတော့အာယုံနဲ့ဟောတာဆိုတော့ဓာတ်ပုံပေးရတယ်ပေါ့နော်အဲ့ဒါဖိတ်ခေါ်ပါတယ်ဘေးရင်ဟောကျင်တဲ့သူတွေကိုလည်းဒီနေရာကနေဖိတ်ခေါ်ပါတယ် like ဆေးငားကျင်တဲ့ဆရာဆိုင်ရင်ဆရာဆိုင်နဲ့အတူတူစီဝါကြီးလုပ်ချင်တယ်အတူတူလုပ်ချင်တယ်ဆိုရင်လည်းဖိတ်ခေါ်ပါတယ် like ဆေးလဲငားလို့ရပါတယ်ဆရာဆိုင်ဝမ်းရဲ့ပရိသတ်ဒီအားလုံးเนาะလောကရန်၈ပါးကနေလွတ်မြောက်ပါစေเนาะဒါစိတ်ချမ်းသာတဲ့ဘဝတွေနဲ့เนาะအမြန်ဆုံးပိုင်ဆိုင်ပါစေချမ်းသာကြပါစေကျမ်းမာကြပါစေလို့မေတ္တာအမြဲတမ်းပို့နေမြေငကားဒိဋ္ဌံကပ်ဖြစ်အောင်ကံတော်မမေ့ပါနဲ့เนาะငကားဒိဋ္ဌံတွေကိုကပ်ဖြစ်အောင်ကပ်ပါမဟာသမယတို့ရွတ်ဖြစ်အောင်ရွတ်ပါเนาะဆုတောင်းပါတယ်အမြဲတမ်းမေတ္တာပို့ပေးနေပါမယ်ခொနည်းသာသမီးတွေငွေဝင်စေဖို့ဆရာဆိုင်ဝမ်းအမြဲတမ်းမေတ္တာပို့ပေးနေပါမယ်